ားလုံးပဲမင်္ဂလာပါရှင်ဒီနေ့မနက်မှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူတွိဆက်ခါရေးထားတဲ့ကြောက်ပြတတ်ပလင်မော်ရဲ့ဒုတိယပိုင်းတင်ဆက်ပေးမှာဖြစ်ပါတယ်ပင်လယ်ဘက်ကနေကတုံခန်းလေးကိုလှေတစင်းလာနေတယ်ရေစုံလေစုံဖြစ်တာကြောင့်ရွက်ဖွင့်လာကြတာဖြစ်တယ်လှေမှာနေမောင်တို့ငါးဖက်ထွက်ရမှာအုံပြည့်တဲ့လှေကြီးဖြစ်ပြီးလှေပေါ်မှာနေမောင်စောတိငမဲအောင်လို့အပြင်ဥမွန်ထော်လေးပါလာတယ်ဥမွန်ထော်လေးကြောက်ပြတတ်ကြုံမှာနေထိုင်သူဖြစ်ပေတယ်သူတို့လေးယောက်မှာတနေ့တခါကျင်ပါတဲ့ရှင်ဥပကုဒ္ဒဖောင်တော်မြောက်ဘက်ကိုလိုက်ပါဖို့အတွက်ကြောက်ပြတဲ့ကျုံကတကူးတကလာကြတာဖြစ်တယ်။အဲ့လိုလာချင်းဖြစ်ကြမှာလဲနေမောင်တို့တောင်ရောက်မှုန်တိုင်းမိစင်အရောက်သွားခဲ့တဲ့ရွာသားရအကြောင်းကိုဥမွန်ထော်ပြပြခဲ့တာဖြစ်တယ်။ဥမွန်ထော်မှာအသက်50ကျော်ရွယ်ရှိပြီးဝမ်းစာအတွက်ငားရှာနေရပေမဲ့ဗဟုသုတပြည့်စုံသူတစ်ယောက်ဖြစ်တယ်။ကတုံကနေ့မှာရှင်ဥပကုဒ္ဒဖောင်တော်မြောက်ချပူဇော်ပဲရှိရဲဆိုတာလဲသူတို့ပြောလိုက်လို့သိရရတာအဖာရဲ့ဒီလိုဆိုရင်တော့မင်းတို့ဘာသာရေးနဲ့သက်ဆိုင်တဲ့အလုပ်တွေလုပ်စေချင်လို့ပင်လယ်ဆောင်တဲ့တရားဖန်ဆင်းပြီးပြောလိုက်တာလည်းဖြစ်ချင်ဖြစ်မှာပေါ့ဒီလိုဆိုတော့လေကောင်းတာပေါ့အဖေရကျွန်တော်တို့နေရဲ့ကျုံးပေါ်မှာတော့ဖျားရှိကိုတော့မကြိုက်ကြဘူးဆိုတော့ကျန်တာတွေလုပ်ဖို့ဆိုတော့ဝေလာဝေးပါပဲငါတို့ကဘဝပေးကုသိုလ်ကံမကောင်းကြလို့ဒီလိုနေရာမျိုးမှာလာနေကြရတာဟုတ်ကွာဒါလည်းဝမ်းနည်းစရာမဟုတ်ပါဘူးကိုယ်စိတ်ထဲကအမှန်တရားသိနေဖို့ပဲအတန်ထွက်ပြီးဖျားမရှိကိုရတော့လေစိတ်ထဲမှာအာယုံထားနိုင်ပြီးရပါပဲကိုကောင်းတာလုပ်နေအောင်တခြားသူတွေသိဖို့မလိုပါဘူးကိုကိုယ်တိုင်သိနေဖို့ပဲအရေးကြီးတယ်လို့ဦးမွန်ထွန်ကပြောပြလေ၎င်းတို့လေးယောက်မှာမနှံစောစောအချိန်ကလေးကကျွန်းပေါ်ထွက်လာကြရမုန်းလွဲပိုင်းအချိန်ကျော်တဲ့အခါရှောက်လာကြတယ်ကန်းချီကိုမရောက်ခင်အဝေးမှာရှိနေစဉ်ကလေးကကန်းချီတောင်ပြင်ပေါ်မှာဖွေးဖွေးလှုပ်နေတဲ့လူတန်းတွေကိုကြားရတယ်ဖောင်တော်ပေါ်မှာတက်ဆင်ထားတဲ့အတန်ဆက်ဆက်အတန်တွေကိုကြားကြရတယ်မကြားရတာကြားပြီဖြစ်တဲ့အကြံဆက်ဆက်တန်တွေကြားရပြီလူတွေအများကြီးလှမ်းမြင်ရကြတဲ့ဟာစိတ်ထဲမှာပျော်ရွှင်နေကြတယ်။ကန်းချီကိုရောက်တဲ့ကလှေကိုတောင်ပြင်ပေါ်ဆွဲတင်ပြီးတိုင်ငုံရိုက်ပြီးကျိုးနဲ့ခိုင်အောင်ခြိထားလိုက်တယ်။လေးယောက်သားလှေပေါ်မှာပါလိုက်ဖြစ်စီအချို့တင်းဆဲထားခဲ့ပြီးဖောင်တော်ရှိရအောင်သွားကြလေ။အဖဟိုရောက်ရင်ဘာလူရရင်ကောင်းမလဲ။ငါတို့မှဘာမှမပါလာဘူး။ဟိုနေရာရောက်တော့မှာပဲ။အချိန်နေကြည့်ပြီးတော့ဝယ်လူရတော့မှာပဲလို့ပြောပြီးတောင်ဆက်ကနေလျှောက်လာရင်ဈေးတဲ့တောင်နဲ့စုံမိလေ။နေမောင်ကထိုစရောင်းတဲ့အမျိုးသမီးကိုမြင်တော့အံ့ဩသွားတာကြောင့်တစ်ချက်ကြည့်လိုက်တယ်။အမျိုးသမီးကလည်းပြန်အကြည့်နဲ့အကြည့်ချင်းစုံတဲ့အခါသူမပြုံးပြလေ။ကိုတို့ပန်းလူကိုဝယ်သွားကြပါဦးလား။တပြေပန်းနဲ့စပယ်ပန်းတွေပါတယ်။ခေပန်းကုန်းတွေလည်းကျန်သေးရဲ့လို့ပြောတာကြောင့်နေမောင်ကခေါင်းညှိပြလိုက်တာ။သူမအနားကိုလျှောက်လာပြီးဈေးတောင်ချပြတယ်။ဒီပန်းတွေကကျမတို့ခြံထဲကထွက်တဲ့ပန်းတွေကြီးပါပဲ။လလဆဆလန်းလန်းဆဆန်းဆိုတော့ဖျားလူရတာကောင်းတာပေါ့လို့ပြောတာကြောင့်နေမောင်တို့ကလေးယောက်စာအတွက်ဖျားပန်းတွေဝယ်လိုက်ကြတယ်။ဖျားပန်းရောက်တဲ့အမျိုးသမီးကိုမြင်တော့နေမောင်သာမဟုတ်ပဲစောထီးနဲ့ငမဲအောင်လို့လည်းအံ့ဩနေတယ်။ဘာကြောင့်လဲဆိုတော့ပန်းရောက်တဲ့အမျိုးသမီးရဲ့မျက်နှာမှာရွာသားရမှာတွေ့ခဲ့တဲ့မြန်နှင်းဖြူမြောင်ဝင်းသူတို့ညီမနှစ်ယောက်ရဲ့မျက်နှာနဲ့တထရာတဲ့တူနေရကြောင်ဖြစ်တယ်။တဆိတ်လောက်စိတ်တော့မရှိပါနဲ့။ခမရနာမည်လေးသိကြလို့ပါဗျာကျမနာမည်မြာတင်းချူလို့ခေါ်ပါတယ်ဘာဖြစ်လို့လဲဟိုဘာမှမဖြစ်ပါဘူးကျွန်တော်နဲ့တည့်ရမင်းကလေးနှစ်ယောက်နဲ့ရုပ်ချင်းရောနာမည်ချင်းမှာစင်တူနေလို့အကိုနဲ့တည့်ရမင်းကလေးနှစ်ယောက်ရဲ့နာမည်ကဘယ်သူတွေလဲမြာနှင်းဖြူနဲ့မြာဝင်းသူလို့ခေါ်တယ်ဒီတစ်စင်ပစာအဟောင်းသားဖြစ်သွားရသူကတော့မြာတင်းချူပဲဖြစ်တယ်အကိုသူတို့နှစ်ယောက်နဲ့တွေ့ခဲ့ရလားဟုတ်ပါတယ်သူတို့နေရဲ့ကျုံးပေါ်မှာတော့တရက်နဲ့ရက်လောက်ကြာနေခဲ့ရတယ်လို့ပြောတော့ဆဆွားရွှင်လန်းပြုံးချူနေတဲ့မြာတင်းချူရဲ့မျက်နှာမှာချက်ချင်းငိုရမလို့ဖြစ်ပြီးနှိုးကျသွားတယ်။ထို့နောက်မှာတော့ဘာမှထပ်မပြောတော့ပဲပန်းတောင်းလေးကိုယူပြီးသူတို့နားထွက်သွားလျော်တယ်။ထို့နောက်မှာတော့လေးယောက်သားဝယ်ယူထားတဲ့ပန်းတွေကိုယူပြီးဖောင်တော်ရှိအောင်သွားကြလေ။ဖောင်တော်တဝိုင်းမှာလည်းလူတွေကအတော်များနေတယ်။ဖောင်ပေါ်မှာရောတောင်ပေါ်မှာပါကြိတ်ကြိတ်တူးနေတယ်။ဖောင်ပေါ်မှာတော့ဆရာတော်ကိုယ်တိုင်ရှိနေပြီးရှင်ဥပကုဒ္ဒမထေမြတ်ကြီးရာဇဝင်ကိုပြပြနေရယ်ဝေယဝိဆက်ဆောင်ရွက်ပေးနေသူတွေကလာရောက်လူရဲကြတဲ့ငွေနဲ့အခြားလူပဲဝတ္ထုတွေကိုစည်ရင်းနဲ့တကွလက်ခံနေကြတယ်အလူခံရရှိတဲ့ငွေတွေကိုဖောင်တော်မျောတဲ့အခါတပါးတည်းထည့်လူလိုက်မယ်လို့ပြပြနေကြတယ်ရှင်ဥပကုဒ္ဒရုပ်ထုတော်ရဲ့ပေါ်မှာဗုဒ္ဓရုပ်ပါတော်တစုလည်းရှိနေတယ်ဖျားစင်ရှိမှာတော့ကတော်ပွဲမျိုးမျိုးတတိပွဲအမျိုးမျိုးပန်းရောင်းစုံတွေစိုက်ထားတဲ့ပန်းအိုအမျိုးမျိုးငွေဆက်ကူတွေနဲ့ပြုလုပ်ထားတဲ့ငွေပတိသားပင်အများအပြားရှိကြတယ်။နေမောင်တို့လေယာဝယ်ယူထားတဲ့ပန်းတွေကိုပန်းအိုတွေကိုစိုက်ပြီးကြတော့ကြလေ။ထို့
ထိုအခိုက်အတန့်လေးမှာပဲလေးယောက်စလုံးရဲ့ရင်ထဲမှာကြည်နူးမှုတွေဖြစ်ပေါ်လာတယ်။သူတို့ဖျားကတော့ပြီးတော့ဆရာတော်ကမေးတယ်။တကားတို့ကဘယ်ကလာကြတာလဲ။တပည့်တော်ကပင်လယ်ထဲကကျုံတဲ့ကျုံကလာကြတာပါဖျား။ဒါထက်ဖောင်တော်ကဘယ်တော့ပင်လယ်ထဲမျောမှာပါလဲဖျား။မနက်ဖြန်မနက်ပိုင်းရေကြရင်မျောမှာပါ။တပည့်တော်လိုက်ခက်လို့ရပါသလားဖျား။ဘသူမဆိုလိုက်ခက်လို့ရပါတယ်။ဆက်လေတွေလူလာတာရှိပါရဲ့လို့ပြောတာကြောင့်နီမောင်တို့လည်းဝမ်းသာသွားကြတယ်။သူတို့လည်းရောက်ဖောင်ပေါ်မှာအတော်ကြောင်နေပြီးမှညနေဆောင်အချိန်ရောက်တော့မှတောင်ပေါ်ပြန်ဆင်းခဲ့ကြတယ်။အချိန်ကညနေပိုင်းအချိန်ရောက်လာပြီမို့ပင်လယ်ရေပြင်ပေါ်မှာစီးဆာရောင်တွေကတောင်ပေါ်အထိရောက်နေတယ်။ဖောင်တော်ပူစော်ဘဲကိုရောက်လာသူတွေမှလည်းပိုးပြီးများပြားလာတယ်။ဖောင်တော်နဲ့မနီမိုးရေးနေရာမှာကုန်းရနဲ့အစားတောက်ရောင်ချတဲ့ဈေးတွေရှိတယ်။ထိုနေရာဘက်ကိုရှောက်လာစဉ်မှာမြာသိန်းကျုံနဲ့ထတ်ဆောင်ရတယ်။သူမဒီတစ်ချိန်တော့ဈေးရောက်မှုဆင်းလာတာမဟုတ်ပဲဖီးလင်းပြင်ဆင်ပြီးလာတာ။နေမောင်တို့မြင်တော့ပြုံးပြီးနှုတ်ဆက်လိုက်ရဲ့။အကိုတို့ကပြန်ကြတော့မှလား။မပြန်သေးပါဘူး။မနေ့ပြန်ဖောင်တော်မျိုးပဲကိုလိုက်ကြအောင်ပါ။ကျမတို့လည်းလိုက်ကြမှာပဲ။ဒါဖြင့်ဒီနေ့ညဗမာအိတ်ကြမှာလေ။ညစာရောစားပြီးကြပြီလား။ကျွန်တော်တို့ကဒီရွာမှာအတိတ်ကျမရှိပါဘူး။ဒါကြောင့်လှည့်ရဲမှာပဲအိမ်မှာပါ။ထမင်းလည်းမစားသေးဘူးဒါကြောင့်ဈေးတန်းဘက်ကိုသွားပြီးမုတ်စားမလို့စိတ်ကူးနေကြတာဒီလိုဖြစ်နေကျမတို့အိမ်မှာလိုက်တယ်ပါလားဒီကနေတိတ်မဝေးပါဘူးအိမ်မှာတာမင်းယောက်တဲ့နေရာဆိုတော့ကြဲကြဲဝုန်းဝုန်းတဲလို့ရပါတယ်ထမင်းလည်းအိမ်မှာပဲစားကြပါအာနာဆရာပဲဗျာဘာမှအာနာဆရာမလိုပါဘူးညာတင်းကျူကအတင်းခေါ်သွားတာကြောင့်သူမခေါ်ရနောက်ကိုပါသွားကြလေသူမတို့နေရဲ့ချက်မှာကတုံဘက်ကိုသွားရဲ့လမ်းဘေးမှာရှိပြီးမဝေးလာပြီ။အိမ်ကအတော်တဲကျဲဝန်းပြီးစိုက်ခင်းတွေကအိမ်ဘေးနဲ့နောက်ဖက်မှာရှိရဲ့။တပြေပန်းပင်နဲ့အခြားပန်းပင်တွေစိုက်ပြိုထားတယ်။ထိုနေရာမှာရွာတန်းကလေးလိုဖြစ်နေပြီးတချမ်းနဲ့တချမ်းလည်းမဝေးလာပြီ။ညာသိန်းကျူရဲ့မိခင်မှာဒေါငွေမောင်ဖြစ်တယ်။တဘောမနော်ကောင်းပြီးရိုးသားအေးချမ်းသူတယောက်ဖြစ်တယ်။ရှောက်တာနဲ့ဦးမွန်ထောင်နဲ့စကားလက်ဆောင်ကြနေရတယ်။စောတိနဲ့ငမယောင်တို့နှစ်ယောက်ကတော့ညာသိန်းကျူထမင်းဟင်းချက်နေရာမှာဝိုင်းကူပေးကြတယ်။ညာတင်းကျူမိသားစုမှာဖခင်ရှိစီမှာတက်တော်အလုတ်တမဖြစ်ပြီးလွန်ခဲ့တဲ့နှစ်ကတည်ဆုံးသွားတဲ့အခါတာမီနှစ်ယောက်ပန်းချင်ရရတဲ့ငွေနဲ့ရက်တီခဲ့ကြရတယ်။စားတော့ပြီလို့ညာဦးပါအချင်းရောက်တဲ့အခါလက်ဖက်ရည်ချန်တောင်းရင်စကားပြောကြတယ်။ဦးမွန်ထောင်နဲ့ဒုံငယ်မောင်တို့နှစ်ယောက်ကအချီအချပြောဆိုနေရအောင်ဘေးမှာနားထောင်နေကြတယ်။နှီမောင်တို့တောင်ယောက်ကလည်းသဘောကျနေကြတယ်။စိတ်ထဲကလည်းကြိတ်ပြီးဝမ်းသာနေကြတယ်။နှီမောင်စိတ်ထဲမှာတော့ရွာသားယောက်ရောက်သွားခဲ့ရတဲ့အကြောင်းတွေအရကောအခုမမျော်လင့်ပဲမြာတင်းကျူတို့တာမင်းယောက်နဲ့တွေ့ရတဲ့အဖြစ်ပြက်တို့ဟာတာမန်တိုက်ဆိုင်မှုတွေမှာဟုတ်ပါမလားလို့တွေးတောနေမိရဲ့နောက်တနေ့မနက်ပိုင်းအချိန်မှာမြာတင်းကျူစီစဉ်ပြီးရဲ့ကောင်းကျင်းပေါက်နဲ့လက်ဖက်ရည်ချံကိုဝန်ပြအောင်စားတော့ပြီးရင်တော့ကဲချီကိုဆင်းခဲ့ကြတယ်ထိုနေ့ကမြာတင်းကျူမှာပန်းရောင်မသွားတော့ပဲချမ်းရထွက်တဲ့ပန်းတွေကိုကဲချီယူဆောင်လာတယ်ဖောင်တော်မျောချပူစော်ပဲကိုသူမှလည်းလိုက်ခဲ့မှာဖြစ်ပြီးရဲ့ကန်းဆက်မှာတော့ပင်လေကိုလိုက်ကြမဲ့သူတွေရှင်ဥပကုဒ္ဒဖောင်တော်ကိုနောက်ဆုံးပူဇော်လူရမဲ့သူတွေရောက်နေကြတယ်။ပင်လေလိုက်မဲ့သူတွေကိုပို့ဆောင်ပေးမဲ့ဆက်လေအချို့လည်းရောက်နေပြီ။ဖောင်တော်ကိုလည်းညဒီရေပြည့်စုံနေရေထဲကိုချထားကြပြီ။ရေကြားချိန်ရောက်တာနဲ့စတင်မျောကြမှာဖြစ်တယ်။ဖောင်တော်မမျောခင်တရားနာခြင်းပရိယုခြင်းရေစက်ချအမြအတန်းဝေခြင်းတွေပြုလုပ်ကြလေတယ်။ကတော်ပွဲငွေနဲ့အခြားလူဝေပစ္စည်းတွေနောက်ဆုံးအနေနဲ့လာရောက်လူရန်ကြလေတယ်။ထောင်တော်ဘွားလိုက်ပါမယ်ဆက်သုံးလုံးစီရတော့ဥဝတ္ထာကလှူရန်ကြတဲ့တကတကမတွေကြီးညိုတတာဘွားများစီရနဲ့ရှင်ဥပကုဒ္ဒမထေမြတ်ရဲ့ထေရုတ်ပတ္တိအကျင့်ကိုဟောကြားပေးနေတယ်။ရှင်ဥပကုဒ္ဒအလောင်းတော်ဟာတန်တရာမှာကျင့်လေခဲ့ရာနေကတ္တပဘုရားရှင်တော်ပွင့်ထွန်းတော်မူခဲ့တဲ့ဂေါရမမြတ်စွာဘုရားရှင်ပြိဋ္ဌိဘံဆံဝင်တော်မူပြီးရဲ့နောက်နှစ်ပေါင်း200ခန့်အကြာမှာရှားစကြိုပြည်နဲ့မဏိမဝေရှိတငါရွာကြီးတရွာမှာထူကြဆန့်ကျင်လာတဲ့အဖြစ်အပျက်တကိုပေါ်ပေါက်ခဲ့တယ်။တနေ့မှာထိုတငါရွာကြီးကတငါတွေရီဟာငါးဖန်းထွက်ခရာနေလွန်စွာကြီးမားလာတဲ့ရွှေရောင်အစင်းရှိငါးကြီးတကောင်ဖမ်းမိခဲ့ကြတယ်။တငါတို့ဟာထိုငါးကြီးရဲ့ဥကောင်ဖျက်ပြစ်လိုက်ပြီးတော့လေငါးကြီးကမသေးသလိုဝမ်းပိုက်မှာပိန်လိုက်ဖောင်းလိုက်နဲ့အသက်ရှူနေသလိုထူဆန်းအံ့ဖွယ်ဖြစ်နေရကြောင်းတငါတို့ဝိုင်းဝန်းကြည့်ရှုနေတယ်။အဲ့လိုကြည့်ရှုနေရနေအကြာအမြင့်အတွေ့အကြုံရှိတဲ့တငါအိုကြီးဟာဒီငါးရဲ့ဝမ်းပိုက်ထဲမှာတစုံတရာရှိလိမ့်မယ်။ငါးရဲ့ဝမ်းပိုက်အသွင်သားကိုမထိခိုက်အောင်ခရူးပြုတ်ပြီးခွဲလေလို့ဆိုလေတယ်။တငါတဲတို့လည်းခရူးပြုတ်ပြီးခွဲကြည့်လိုက်တဲ့အခါမှာတော့
ထုံငါရဲ့ဝမ်းပိုက်အတွင်မှာရွှေစင်ရုပ်တပွဲဝါဝင်းနဲ့ရွှေရောင်အစင်းရှိရဲ့ချစ်စပွဲကောင်းနဲ့မင်းကလေးငယ်ကိုရှင်တက်ရှုမအံ့ဩပဲတွေ့လာရတယ်။တငါတေရူဟာထိုထူးဆန်းအံ့ဩပဲရွှေစင်ရုပ်နဲ့တင့်တယ်လာတဲ့မင်းကလေးငယ်ကိုရှာစကြိုပြည့်ရှင်မင်းကြီးတန်းဆက်သားခဲ့ကြတယ်။ထို့အခါတာသမီမထုံကားပြီးတာသမီရဖို့ပြင်းစွာတောင်းတနေရှာတဲ့မင်းကြီးဟာရွှေစင်ရုပ်နဲ့တင့်တယ်လ
မင်းရထိုကလေးငယ်ကိုလာရောက်ဆက်တာတဲ့ငါတဲ့တို့လေဆုလက်များစွာပေးသနာတော်မူပြီးရွှေငါးဝန်းပိုက်တွင်ရတဲ့ထိုကလေးငယ်ကိုမစ္စဒေဝီလို့ခေါ်တွင်စေပြီးအထင်းတော်ရင်နဲ့ယူရစွာမွေးမြူခဲ့တယ်။မစ္စဒေဝီဟာရွှေရင်သိမ့်သည့်အပြိုစင်အရွယ်ရောက်လာတဲ့အခါမှာလူမကနဲ့တမျှဒေဝိဇ္ဇရာနတ်ကညာကဲ့သို့တင့်တယ်လာပါတဲ့မိန်းကလေးဖြစ်လာခဲ့တယ်။မစ္စဒေဝီရဲ့အတိတ်ဘဝကံကြမ္မာဤဘဝအထိလိုက်ပါပြီးအကျိုးပေးခဲ့တယ်။မစ္စဒေဝီဟာနမိမယ်တယောက်နဲ့တင့်တယ်လှပလွန်ပေမဲ့လွန်လေပြီးရဲ့အတိတ်ဘဝတစ်ခုမှာသူတပားကိုအလွန်ညှိဟောက်လာတဲ့ငါးပုတ်ရည်ရည်နဲ့လောင်းပတ်ခဲ့ပူတဲ့အာကုတုကံကြောင့်သူမရဲ့ခန္ဓာကိုယ်ကနေမရှုတာမရှိုက်တာအနံ့မခံလာအောင်ငါးပုတ်နဲ့နေထွက်ပေါ်လာခဲ့တယ်။အဲ့လိုအနံ့ဆိုးလာတာကြောင့်မစ္စဒေဝီရဲ့အနီးအပါးမှာဘသူမှမနေနိုင်လောက်ဖြစ်ခဲ့ရတယ်။မင်းကြီးမှလည်းတမေးတော်လေးကိုချစ်တနာလာပေမဲ့နန်းရက်နဲ့မလျော်တာကြောင့်ဖောင်နဲ့တင်ပြီးမြေကြီးကျော်မှာမျောလိုက်ရလျော်တယ်။ဖောင်မျောပါစိုက်ကရအရက်ဒေတာတို့ကမင်းတို့ဟာဖောင်ကိုဆယ်ယူပြီးနတ်ကညာကဲ့သို့တင့်တယ်လာတဲ့မစ္စဒေဝီကိုမိဖုရားမြောက်လိုပေမဲ့ခန္ဓာကိုယ်ကထွက်လာတဲ့ငါးပုံနဲ့ကြောင့်မခံနိုင်လို့ဖောင်ကိုပြန်ပြီးမျောလိုက်ကြရတယ်။မစ္စဒေဝီရဲ့ဖောင်ဟာမြေကြီးကျော်မှာမျောပါကြရနေတောင်တေလာရဲ့အနေမြေကန်းကိုဖောင်ဆက်ရောက်သွားတယ်။ထိုတောင်လေသာမှာအုပ်ပါအမြေရှိရတဲ့ဟာတရားနဲ့မွေးလျော်နေခဲ့တယ်။အုပ်ပါရတဲ့ဟာဖောင်နဲ့မျောပါလာတဲ့မစ္စဒေဝီကိုစေတင်ပြီးကျောင်းတင်ကန်ကိုခေါ်ဆောင်ပြီးတမီအမတ်နဲ့ဆောက်ရှောက်ကဲတင်ထားခဲ့လေရဲ့။ထိုအခါမှာသူတော်ကောင်းရဲ့ဝန်မှနေတဲ့ကာလကြာလာတော့ကံကြမ္မာပြောင်းလဲပြီးမစ္စဒေဝီရဲ့ကိုယ်ဟာငါးပုံနဲ့တို့ပျောက်ွယ်ခဲ့လေရဲ့။လူသူတိတ်ဆိတ်ပြီးမွေးလျော်ပဲကောင်းလာတဲ့တောတောင်များရဲ့မှာအပြိုရွယ်လေးဖြစ်တဲ့မစ္စဒေဝီဟာသွေးသားမတော်ဆက်တဲ့ဖခင်တပွဲဖြစ်တဲ့ရသည်ရဲ့ဆောက်ရှောက်မှုနဲ့နေထိုင်ခဲ့ရမှာရှန်ခါစိတ်ဖောက်ပြပြီးကာမကုံမှုကင်းပြီမဲ့အာယုံပြင်းလှပြီးထင်းလင်းစွာတတိဆွဲလျော်တယ်။ဖခင်ရသည်ကိုကြိုးကြောင်းဖော်ပြပြီးမိမိမှာဆွဲကက်တတိဖြစ်နေပါကြောင်းပြောကြလျက်ဖခင်ရသည်ကစိတ်ဖောက်ပြမိုက်မာမိရဲ့တမီးတပွဲဆောက်ရှောက်ခဲ့တဲ့မစ္စတီဝီကိုတနာတော်အဖြစ်အပြစ်မယူခဲ့ပြီ။ကောင်းစွာနေလီငါဆောက်ရှောက်အန်းလို့မိတ်ဆိုပြီးမစ္စဒေဝီကိုတတိဝက်လန်ရှောက်ခွေကျွေးမွေးဆောက်ရှောက်ခဲ့တယ်။အလိုနဲ့မစ္စဒေဝီဟာကိုဝင်ရင့်ပါပြီးကိုလာလွယ်ပြီးဆယ်လာမှာဖွားမြင်ခဲ့ရာတားတော်လေးမွေးဖွားခဲ့တယ်။အုပ်ပမြည်တော်ရသည့်ရဲ့အဆောက်အအုံကိုခံယူရတာကြောင့်တားငယ်လေးကိုအုပ်ပခုတ်တာလို့အမည်မိတ်ခေါ်ခဲ့တယ်။ရသည့်ရာလော်ကီအတက်ဖြစ်တဲ့နေမြင်လာမြင်ဖေရင်ကအရရတို့မှလည်းကျွမ်းကျင်တက်မြောက်တယ်။သူဖြစ်လို့သမီးဖြစ်သူမစ္စဒေဝီနဲ့ဒီဖြစ်သူဥပ္ပကုတ္တရရဲ့ရှေ့ဖြစ်ကိုညှော်ထောက်တွက်ဆကြည်ရာမကြာလာတဲ့ကာလမှာဥပ္ပကုတ္တရယဟန္တာမထေစင်စစ်ဧကံဖြစ်လိမ့်မယ်လို့သိမြင်ပြီးနေပြည်တော်ပြန်ကြဖို့မိတ်ဆွေပြောကြလေ။ဒါကြောင့်မစ္စဒေဝီနဲ့တားငယ်ဥပ္ပကုတ္တရတို့ဟာတောင်တေလာတောမြရဲ့ကိုကြော်လို့မီမြေချောင်းတစ်လျှောက်ဆန့်တက်ခဲ့ကြရာရာဇဂျိုနေပြည်တော်အနီးရောက်ရှိလာခဲ့ကြတယ်။ရာဇဂျိုပြည့်ရှင်မင်းကြီးဟာသမီးတော်မစ္စဒေဝီပြန်လာနေကြောင်းကြားသိလျာလွမ်းဆွတ်တက်တာလှစွာနဲ့ကိုရော်တိုင်းထွက်ပြီးကြိုးဆိုတယ်။သမီးတော်မှာတားငယ်လေးတစ်ပါးပါလာတဲ့အတွက်မင်းဟာထီးနန်းလျာရပြီလို့တွေးပြီးဝမ်းသာအားရဖြစ်နေရဲ့။မင်းကြီးဟာမြို့တော်ဥပ္ပကုတ္တကိုထီးနန်းတင်မဲ့ကြောင်းသမီးတော်မစ္စဒေဝီကိုမိန့်ကြလျက်မစ္စဒေဝီဟာမိမိကိုကယ်ဆယ်ဆောက်ရှောက်ခဲ့တဲ့ဥပ္ပရတ္တရဲ့မိန့်စကားရတားတော်ဥပ္ပကုတ္တကိုမင်းမဖြစ်စေလိုပဲ။မေတော်တယောက်ရဲ့ဆန္ဒမှာတားတော်မင်းအဖြစ်လောကီအာယုံတို့မှာမကျင်စေလိုပဲတားတော်မင်းအဖြစ်ထက်တာလုံးနဲ့ယဟန်အဖြစ်နဲ့တန်တရာဝုဆင်းရဲ့လွတ်မြောက်ရာလောကုတ်တရာတရားကိုပဲအားထုတ်စေလိုတယ်ဗုဒ္ဓသာသနာရဲ့အေးမြငြိမ်းချမ်းတဲ့အရှိအဝါဒမှာခုံလုံခဲ့ဘူးသူဖြစ်လို့မစ္စဒေဝီဟာလောကုတ်တရာလမ်းကိုရွေးချယ်ပေးလိုတယ်ထို့ဖြစ်၍ထီးနန်းတင်လိုတဲ့မင်းကြီးနဲ့ယဟန်ပြုစေလိုတဲ့သမီးတော်မစ္စဒေဝီတို့ဟာဥပ္ပကုတ္တရတို့တားငယ်နဲ့ဆက်လျင်ပြီးတားလူဝဲဖြစ်ရလျော်တယ်။ဤသို့ခမဲတော်မင်းကြီးနဲ့သမီးတော်မစ္စဒေဝီတို့
ဥပကုတ္တောင်းနန်းတင်စီမဲရဟန်းပုစီမဲလို့အခြေအတင်ပြောဆိုနေစီမှာထူးခြားဆန်းကျင်လာတဲ့အကြောင်းကျင်ရာတစ်ခုဖြစ်ပေါ်လာခဲ့တယ်ဥပကုတ္တောင်းမင်းကြီးရဲ့အလိုအရထီးနန်းစီစဉ်ခန်းစားရပါလောကီအာယောကာမဂုဏ်ညွတ်ကွင်ရောတသိမ်းရချီတော်မဲလို့သိပြီးအချင်းနည်းမဖြစ်စီလို့လည်းနှစ်တီဝါတာတပါကိုယောင်ကိုဝါတောက်ပါလာစွာနဲ့ရှုပ်တရက်ပေါ်လာပြီးဥပကုတ္တောင်းတတော်သားငယ်ကိုကောင်းကင်ရဲ
Ido memang lain cima. Nanti wadu uai, sudah ya kau yuk nyau cibi. Kau kini mah yau sini, opa kau dah terdo dange ya. Adi, logi ayo kau makan dihu do. Makan mulu ayo biu miji ya. Kau kini leca kaya bi, acini tiya bi rame. Kau mian tau sini, tingkara tiya ro, wibatana shubal ya. Kau kini aja, kau mu ayo biu liya. Tiya jo nali melu nalo sini mi. Tengkara tamaru wibatana demi shubwa lai li re. Oba goutai bawa bawa pisi ke jimya de barami asa ujao. Tu gangguin ye tamabe. Dakana jima. Atawo gengwa shahanda ashimya pi yao shi ke li re. Oba goutai taduta ngew tansao mi. Gangguin ye un chiyu ke re. Nati wada. Gangguin ye ma dakana jima be. Taduta ngew atawo gengwa yahanda apiku yao shi dawi pi chao di lai bi. Asyik opa kau dah guru, mahu cik penyu tayar ni lalai liye. Tu aga asyik opa kau dah, kau kenyam ma, senda ma bawang sabi, aku yasiu shulai dama. Apa aje lae, penat mau dia aje elama, mimi ye shipong kencak bawa lae, je piade penyu tuya liye. I je piade ga, ngai si kamu kencak bawa lagi je pipi ye, ngai di I je piade adui mawe. ฟ้าลาตมาเป็นวิญญาณเลยในปีร้อยห้าหกเอ็ดกังเกงยังเส้นตัดออกมาบีตอนตมอดีอาจจะเป็นสิจีพี่แต่เป็นไม่ได้เว้ยเส้นตมาเป็นวิญญาณออกมาบีแต่ที่ต้องนิรมุกเลยเอ๊ะถ้าแบบอาจารย์ยังรีมาเสียรัวลายลุยจ่าเลยลุยเฉยจีนูตัดออกมาไม่ใช่บุแต่เช่นเนี่ยเส้นมันเปียกหัวจ่าเนี่ยอาจารย์ยังรีพี่ไปเลยทุกเกิดทีรูปที่อาจารย์ยังรีจ่าที่อะไรก็ลายเอาจ่าดูรีมา ปุ๋ยจินยูตระเสกพิจารณาเลยเลยมันก็ง่ายใช่ไหมฉันอุปการกับพ่อหนอมยาลูกเวลซาดิงเลยสิ่งเหล่านี้เป็นปมาพ่อหนอมยาเวลไล่จ่าตุรีอาจจะมีอาชีพจ่าเลยพ่อหนอมเลมาทาบีสิ่งเหล่านี้เสียเสียสวยบีสิ่งเหล่านี้นอกกาไล่จ่าเลยทุนี้มันเป็นใช่ไหมชาติอุดมะจีจีเรนเนมชีเบไม่ยุ่งเลยพ่อหนอมยาชาวเวลไล่จ่าไม่รู้อาชีพอะไรมูยาชาวเมาสู้ยังนี่จ่าเลย ป้ามาไม่สู้ยังจ้าเนี่ยฉันอุปการกับมาทีมยาจีอาโมลีด้านนั้นเนี่ยพงตะกุศีเนี่ยพงตัวมีเจ้าเวลเป็นลูกอันเอาเชื่อมาไม่พิวนายเจ้าใส่เช่นตาจ้าเนี่ยไล่เข้าจ้าไปรอลูกอุตส่าห์อุยพิวนี่ตัวเดียวกับเปลี่ยนเลยพงน้องสาเต็มยอร์เลยค่ะเสียรัวช่วยยาสวยเนี่ยสลิดเส้นบ่เปลี่ยนไม่ไล่เลยเก๋เก๋พงน้องมีเจ้าเวลมาโมลีอันเอาเชื่อกินเส้นตัวฉันอุปการกับยูทูโร่ปุ๊บสอจ้าอย่างลูกเปลี่ยนไปไม่มีรู้สลิดบ่มาไป แต่ยังยุ่งสุดปุ๊บสอจ้าเลยเชียร์ตัวเนี่ยสลีบว่าเสียรัวแต่ฉันจะเนี่ยทำไปเลยอ่ะฉันสลีบว่าไล่ปลาลาตุเรียนอกก็ไล่สูนี่จ้าเลยอ่ะลูกยุ่งสุดเนี่ยสลีบไปเลยเร็วตัววิ่งยาวเลยจ้าเลยมวยดูอาจจะพี่พี่มีอะไรบีมวยเนี่ยดูเลียบปลาลาจ้าหลังอีกเลียบยาวท่าลาบีสลีบว่ามาปลาลาตุเรียนรอมวยดูตลาบีเลี้ยงนาราวสูนี่ตัวก็ช่างนี่จ้าบอมยากำมุกตัวพี่ลงเนี่ยใช่ไหมบี อาจจะตีสมัยสวยน้ำมาเนี่ยเดี๋ยวอยู่ซาท่าใจสลีบออกมานี่มันนู่นเลี้ยวเลยปลาลาใจอ่ะเป็นเลี้ยบมาอันนี้จะดูพิจารณาอากูรู้มูลีว่าตาอาเชนิโอมีเนาะมาจามีมูโยลีว่าใจอะไรเนาะตีจารีเลยได้ใครหลังมูจ้าชีพบอกมาหลังอันนี้ไงท่าอะไรตัวโตพ่อหนูตัวใหญ่เล่นจังมาแล้วจีมาเลยตาสีมีรอยมาชีลาดีบีอาจจะจ้าเราโมลีเต้เต้ไม่ไม่อยู่อ่ะท่าอะไรฮะ ทุ่งสันไหนจ้าฉันอุปการกับอาชีพเนี่ยทุกคนจ้าไม่รู้เชี่ยนี่อะไรมาโมกุยนี่เลยฮิฉันอุปการกับเราอยู่ทุกวันทุกคนพี่อาบีเฮสุดแต่ในทว่าลาจ้าเนี่ยมันนู่นเลี้ยมาเลยทุ่งสันอันอุปการกับมีกุยมีโอจะข้ามมันมีบุ๋มมาด้วยบัวจ้าเนี่ยสัวอันอ่อนนี่จ้าเต้เต้ไม่ไม่ยานี่มัวฉันเอาดาวมีเอาเวียมาไม่เมาในบีเม่ตัวสั่นเลยเนี่ยพ่อหนูเชี่ยนี่อะแต่ไม่เป็นเลยเนี่ยมาหรอเต้เต้ไม่ไม่ยานี่อะพี่บีเม่ทุ่งอันดี
တနိုင်ခန့်အချိန်ကြတဲ့အခါလေလဲရဲ့မိုးလဲဆဲသွားလျော်တယ်။မိုးသားတိတ်တားတွေကင်းစင်သွားပြီးနောက်ကြည်လင်လာတယ်။တိတ်တားတွေကနေရောင်ကြီးရဲ့အလင်းရောင်တွေပေါ်ထွက်လာတယ်။အလိုနဲ့ဖောင်းတော်မှာပင်လယ်တွင်းကိုခရီးအတော်ရောက်လာခဲ့ပြီ။ပင်လယ်ရေစီးကြောင်းအတော်များများကိုလည်းကြော်ဖြတ်လာခဲ့ကြပြီ။သမုတ်တရာဘက်ကိုသွားရေစီးကြောင်းနဲ့နီးရဲ့နေရာရောက်ရင်ဖောင်းတော်ကိုမျှောချရတော့မှဖြစ်တယ်။ဖောင်းတော်မျှောချပူဇော်ပွဲကိုလိုက်လာကြတဲ့တွေမှာပင်လယ်တွင်းမှာရှိတဲ့ကန့်လက်ဖြတ်ရေစီးကြောင်းနဲ့နီးလာတဲ့အခါဖောင်တော်ကျိုးဖြုတ်ပြီးမျောချဖို့ပြင်ဆင်ကြလေ။ထို့အချိန်ပင်လယ်ရေပြင်ပေါ်မှာထူးခြားတဲ့မြင်ကွင်းအချို့မြင်ရတယ်။ရှင်မြေပေါ်မှာခေါင်းထောင်ထွက်လာတဲ့အစင်းရောင်အစင်းရှိရဲ့ရှည်တက်တော်ဝါတွေကိုလှမ်းမြင်ကြရတာဖြစ်တယ်။ဟိုမှာဖောင်တော်လာကြုံတဲ့နဂါးတွေပေါ်လာပြီလို့တယောက်ကပြောလေ။နီမောင်တို့ကလမ်းကြည့်ပြီးမဲ့အနှင်းငယ်ဝေးနေကြတော့တက်တက်ကွက်ကွက်တော့မရှိလာပြီ။ဖောင်တော်လာကြုံတဲ့နဂါးတွေဟုတ်လား။ဟုတ်တယ်လေ။ဖောင်တော်လည်းသူတို့ပဲပင်ဆောင်သွားကြမှာလေ။ထိုစကားကြတော့နီမောက်စိတ်ထဲမှာရွာသားရောက်ရောက်ခဲ့เสียညာနှင်းပြုတ်ပြောင်းလိုက်တဲ့စကားတွေကိုပြန်ပြီးသတိရလာတယ်။ဒီရုပ်ထုတော်တွေကကျမတို့လုပ်ထားတာမဟုတ်ပါဘူး။ဟိုကန်းကျေပမာနေကြတဲ့လူတွေကရှင်ဥပကုဒ္ဓပူဇော်ပွဲကြီးလုပ်ကြတယ်။ဖောင်တော်မျိုးပွဲကြီးလုပ်ကြပါတယ်။သူတို့မျိုးချလိုက်တဲ့ဖောင်တော်တွေကပင်လယ်ရေစီးကြောင်းတိုင်းမျိုးပါလာပြီးတော့ဒီကျွန်းမှာလာတင်နေရပါ။တချို့လည်းကျမတို့ထွက်ပြီးဆယ်ယူထားတာပြီးတော့ရှိပါတယ်ဆိုတဲ့စကားတွေပဲဖြစ်တယ်။ကတောင်ကနေမှာရှင်ဥပကုဒ္ဓဖောင်တော်မျိုးချပူဇော်ပွဲရှိကြအောင်လေသူမကပဲကြိုးပြပြလိုက်တာကြောင့်သိရပြီးတော့အခုလိုလိုက်လာနိုင်တာဖြစ်တယ်။ဆက်လေပေါ်မှာလိုက်လာသူတွေကဆက်လေနဲ့တွဲချီထားတဲ့ကြိုးတွေအလုံးဖြုတ်ချပြလိုက်တယ်။ဖောင်တော်ကရေစီးကြောင်းတိုင်းမျောပါသွားလေ။ဆက်လေလေးစင်းကတော့မိမိတို့နေရာကိုပြန်ဖို့ဥကက်လှည့်လိုက်ကြတယ်။တရွေ့ရွေ့နဲ့မျောပါသွားတဲ့ဖောင်တော်ဟာလွန်စွာရေစီးချက်နဲ့ကန့်လက်ဖြတ်ရေစီးကြောင်းအတွင်ကိုရောက်သွားလေပြီ။ထို့အခါထပ်ပြီးအံ့ဩဖွယ်ရာမြင်တွေ့ရတယ်။ဆက်လေတစင်းအောင်ရေစံတက်ဖို့မလွယ်ကူလောက်ရေစီးကျန်လာတဲ့ကန့်လက်ဖြတ်ရေစီးကြောင်းတွင်ရောက်သွားတဲ့ဖောင်တော်မှာရှေအောက်ကတစုံတစ်ခုဟာဆွဲထားတယ်လို့ကြောက်ချထားတယ်လို့ဖြစ်ပြီးရှက်တန်နေလေတယ်။အရှင်ပြင်းစွာစီစဉ်လာတဲ့ရေစီးကြောင်းတွေဟာဖောင်တော်ရှိအောင်ရောက်တဲ့အခါဘေးတစ်ဖက်တစ်ချက်ကိုခွဲထွက်သွားကြတယ်။ဟိုမှာဟဲ့ရှင်ဥပကုဒ္ဓဖောင်တော်ငါတို့နောက်ဆုံးအနေနဲ့အပူဇော်ခံနေရဲ့ဟဲ့ရှစ်ခိုးပူဇော်လိုက်ကြကွယ်လို့တယောက်ကအော်ဟစ်တတိပေးတဲ့အခါဆယ်လေးလေးစင်းပေါ်မှာရှိနေကြတဲ့ပရိသတ်တွေကရှီကိုကတော့ကြလေတယ်။နေမောက်အနေနဲ့နောက်ပိုင်းကြောက်ပြတတ်ကြုံပြန်ရောက်လာပေမယ့်ငါးဖက်နဲ့အလုပ်ကိုမလုပ်ချင်တော့ဘူး။လောလောဆယ်ဝမ်းစာအတွက်ကရှိနေသေးတာကြောင့်အချိန်တန်တော့လေငါးဖက်ထွက်ရပြန်လေရဲ့။သူ့အချိန်တွေကိုအကဲခတ်ပြီးတော့ဥမွန်ထော်ကပဲဖြောင်းပြပြောဆိုရတယ်။နောက်ပိုင်းရက်တွေမှာနေမောင်တို့တောင်ရောက်မှာပင်လယ်ပြင်ထွက်တိုင်းညာနေပြူတဲ့နေရာကြုံတွေ့ရမလားလို့ရှောက်ဖွေကြည့်ပေမယ့်အစအနာတော့မတွေ့ရတော့ဘူး။နောက်ပိုင်းရက်မှာတော့နေမောင်တို့တော်ရောင်ငါးရှာဖို့ထွက်လာစင်မှာထူးခြားတဲ့အရာတခုတွေ့ရတယ်။ပင်လယ်ပြင်မှာမျောပါလာတဲ့အရာဝတ္ထုတခုလမ်းမြင်ရတာ။အတန်ကြာတော့သူတို့လှေနဲ့နေရဲ့နေရာကိုရောက်လာတယ်။နေမောင်ကလှမ်းကြည့်လိုက်တော့တခုလုံးအစင်းရောင်ရင်းကြီးတွေဖုံးနေဖြစ်တဲ့ရုပ်ထုတခုပဲဖြစ်ပေတယ်။နေမောင်ကစိတ်ဝင်စားတာကြောင့်ရုပ်ထုရှိတဲ့နေရာကိုလှေကိုလှော်သွားပြီးရင်တော့ထိုရုပ်ထုကိုလှေပေါ်ဆွဲတင်လိုက်တယ်။ဒါရှင်ဥပကုဒ္ဓရုပ်ထုတော်ပဲ။ရှေပေါ်တဲ့ကျွန်းသားနဲ့ထုလုပ်ထားလို့ရှိပေါ်မှာမျောနေတာဖြစ်မယ်ရှုပ်ထူတော်မှာညံတော်နှစ်ပေကျော်သုံးပေနီးပါအမြင့်ရှိပြီးအခုတွေ့မြင်နေတာစွန်းစားနေတဲ့ပုံတံမျိုးပဲဖြစ်တယ်ရှေထဲမှာနှစ်အတန်ကြောင်ရောက်နေခဲ့ပုံရှိနေတယ်ရှုပ်ထူတစ်ခုလုံးရှေညင်းရီမော်တွေတက်နေပြီးခနန်းနဲ့အခြားရှေတတော်ဝငယ်လေးတွေတွေ့တက်နေကြတယ်ရှုပ်ထူတစ်ခုလုံးပျက်စီးချုပ်ရင်မရှိသေးပေမဲ့ရှေညင်းရီမော်တွေကလွှမ်းခြုံထားတာကြောင့်ရုပ်တရက်ကျင်ပါရုပ်ထုမျိုးဖြစ်တာတော့မသိနိုင်လာတော့ဖြစ်နေတယ်။နေမောင်ကရုပ်ထုတော်ကြည့်ပြီးစိတ်မကောင်းဖြစ်မိလေတယ်။ဘယ်လိုလုပ်ရင်ကောင်းမလဲ။ငါတို့နေရဲ့ကျောင်းယူသွားရင်ကောင်းမလား။မဖြစ်ဘူးထင်တယ်နေမောင်။မင်းလည်းကျောင်းရသူတွေအကြောင်းသိနေရပဲ။ဟုတ်တယ်နေမောင်။သူတို့ကဖျားမန်းတရားမန်းမသိရဲ့။နှစ်ကိုးကဲ့သူတွေဆိုတော့ဒီရုပ်ထုမြင်တာနဲ့သိလို့ရှိရင်လက်ခံမှာမဟုတ်ဘူး။ဟုတ်တယ်နေမောင်။ငါတို့ပူဇော်ခွင့်ရမယ်ဆိုရင်ဒီလိုအခွင့်အရေးမျိုးနောက်တစ်ကြိမ်ရအောင်မှာပေါ့ကွာလို့ကျန်ရောက်ကဝိုင်းပြောတာကြောင့်နေမောင်လည်းစိတ်မကောင်းစွာနဲ့ပဲရုပ်ထုကိုပင်လယ်ယူပြန်လည်မျောချလိုက်ရတယ်။စိတ်ထဲမှာတော့တပီတော်တို့ပူဇော်ခွင့်ရမယ်ဆိုရင်နောက်တစ်ကြိမ်ထပ်ပြီးကြုံပရစီတာအရှင်ဘုရားလို့ရေရွတ်ဆုတောင်းလိုက်တယ်။ရေပြင်ပေါ်မျောချလိုက်တဲ့ရုပ်ထုကတော့လှိုင်းလုံးတွေကြမှာပျောက်ကွယ်သွားလျော်တယ်။ထို့အဖြစ်ပျက်တွေဖြစ်ပြီးနောက်ထပ်ရက်အနှင်းငယ်ကြတော့ကြောက်ပြတဲ့ကြုံမှာထူးခြားတဲ့အဖြစ်ပျက်တစ်ခုပေါ်ပေါက်လာတယ်။ရွာလူကြီးစမုံးထင်ကတုံးမောက်ခောက်ပြီးခေါ်တာကြောင့်ပင်လယ်မှာထွက်သူတွေ၎င်းနေအိမ်ရှိအောင်သွားကြရလေ။မင်းတို့ခေါ်ရတာတခြားမဟုတ်ဘူး။ငါတို့ကျွန်းပေါ်ရုပ်ကြီးတရုပ်လာတင်နေရဲ့။
ပင်လည်းပြန်လှုပ်ပြတ်တော့လည်းမရဘူးအဲ့ဒီနေရာကိုပဲပြန်ရောက်နေရဲ့ဖြက်စီးပြဖို့ကြတော့လဲဘာရုပ်ထုမှမသိတော့မလုပ်ရဲဘူးရုပ်ထုကဘာမှလဲတကြီးဟိုချုံထိပ်ဘက်ကတောင်ပေါ်မှာထိုးနောက်မှာတော့စမုံးထန်အောင်ဦးဆောင်ပြီးရွာသားအချို့သွားကြည့်ကြတယ်နေမောင်တို့လေယောင်လည်းပါသွားကြတယ်ကျုံးမှာအရှိနဲ့အနောက်အလျားလိုက်အနေထားရှိရာအရှိဘက်မှာတောင်ပြန့်အတော်များများရှိပြီးတယ်တောင်မြင့်တွေအထက်ကြောက်ဆောင်နေရှိတဲ့နေရာမှာတော့ရုတ်ထုကိုတွေ့ရတယ်။ရုတ်ထုကကြောက်တောင်တစ်ခုရဲ့ထိပ်ပေါ်မှာတစုံတစ်ယောက်ကတင်ထားသလိုအပေါ်ရောက်နေရဲ့။ထိုရုတ်ထုကိုမြင်တော့နေမောင်တို့တုံယောက်စလုံးအံ့ဩသွားကြတယ်။အခြားမဟုတ်ပေ။ထိုရုတ်ထုမှာတလောကပင်လယ်ပြင်မှာမျောပါနေစဉ်တွေ့ခဲ့ရတဲ့ရှင်ဥပကုတ္တရုတ်ထုပဲဖြစ်ပြီးရဲ့။နေမောင်ကဦးမွန်ထော်ကိုခေါ်ပြီးအကျိုးကြောင့်ပြောပြလိုက်တယ်။ဒီလိုဆိုရင်တော့ဒီနေရာကိုမတော်တဆလာတဲ့နေရာဟုတ်ချင်မှာဟုတ်မယ်။ဒီကျုံးမှာရှိတဲ့သူတွေကိုးကွယ်ဖို့ပင်လယ်ဆောင်တဲ့တွေကတမင်ပို့ပေးလိုက်တာဖြစ်ချင်ဖြစ်မှာ။ဒါပေမဲ့ဒီကျုံးမှာရှိတဲ့သူတွေကနတ်ကိုပဲယုံကြည်ကိုးကွယ်တာဒါတွေလုံးမှာမဟုတ်ဘူး။စိတ်မပူပါနဲ့။ဒီကျုံးမှာရှိတဲ့သူတွေကငားမြများရဖို့ပဲစိတ်ဝင်စားတာ။ကျန်တာတွေတိလဲမသိဘူးစိတ်လဲမဝင်စားကြဘူး။သူတို့တွေနတ်ကိုးကွယ်တယ်ဒါပြောတယ်။သူတို့ယုံကြည်ကိုးကွယ်တဲ့နတ်ကဘာမှန်းတော့သိတာမဟုတ်ဘူး။အခုဒီရုပ်ထုကိုလည်းဘာရုပ်ထုမှန်သိပုံမရအောင်အဲ့ဒါငါတို့တွက်ကောင်းတယ်ဒီရုပ်ထုကိုသူတို့မှမသိတာနဲ့ရုပ်လို့ပြောပြီးကျုံးပေါ်မှာထားရမှာပေါ့ဖြစ်ပါမလားအဖမခတ်ပါဘူးကွာဘသူမှစိတ်ဝင်စားပြီးတကူတကလာကြည့်မနေပါဘူးအဲ့လိုပြောဆိုနေစဉ်သူတို့နောက်စမုံးထန်ရောက်လာတယ်ကဲဒီကျုံးကသူတွေကတော့ဘာရုံမှမသိကြဘူးခမရတော့သိလားဗျအေးသိတယ်လို့လောရှိရဲ့ကျုံခန့်ငငယ်တော့ကပင်လယ်ထဲကကျုံတကျုံရောက်သွားတော့အဲ့ဒီရုပ်ထုမျိုးပူစော်ပတာကြတွေ့ဘူးရဲ့ဗျပင်လယ်ဆောင်နဲ့ရုပ်လို့တော့ပြောတာပဲဦးမွန်ထွားစကားကိုမယုံမလို့ပြောလိုက်တယ်ဟုတ်ပါမလားဗျဒီရုပ်ထုမျိုးတွေ့တော့တိတ်မတွေ့ဘူးပါဦးဒီရုပ်ထုကဘလို့အစွမ်းရှိလဲငားမြမြရအောင်တော့လှုပ်ပေးနိုင်မယ်မထင်ဘူးဒါပေမဲ့မုံတိုင်းနဲ့လေမိုးအန်တရယ်တွေတော့ကာကွယ်ပေးနိုင်တယ်ထိုစကားကြတော့စမုံထန်တာမကပဲအနားမှာရှိနေတဲ့အံ့ဩသွားကြတယ်။ဒါဖြင့်ဘလို့လုံးဝင်ကောင်းမလဲ။ကျုပ်ကတော့ဒါမျိုးတွေသိမသိဘူး။ခမရတဘောလည်းပြောပါဦး။ကျုပ်တဘောပြောရင်တော့ကျုံထိတ်မှရှိရဲ့ကြောက်ပြတတ်ကြီးမှာတင်ထားလိုက်ရင်ပိုကောင်းမယ်ထင်တယ်။ဒီလိုဆိုလဲခမရတို့ပဲလှုပ်လိုက်လေလို့ပြောပြီးစမုံထန်ကပြန်ထွက်သွားလေတယ်။ထို့အခါမှနေမောင်တို့လည်းစိတ်သက်သာရကြလေရဲ့။ထို့နောက်မှာတော့ရှင်ဥပကုတ္တရုပ်ထုကိုလှေတစင်းပေါ်တင်ပြီးတည်ဆောင်သွားကြလေရဲ့။ကြောက်ပြတမှာကျုံးရဲ့အနောက်ဖက်နေရာမှာထီထီရှိလေ။၎င်းရဲ့ပုံတံမှာတဘာဝတိုင်းဖြစ်နေရဲဆိုပေမဲ့လူတို့ထုလုပ်ထားတဲ့ပြတ်တဲ့များစွာဆင်တူလာပြီရဲ့။အတွင်းမှာပလင်နဲ့တူတဲ့ကြောက်နေရတဲ့ကူလည်းရှိရဲ့။ဒေသခံတွေကထိုနေရာကိုပလင်မော်လို့ခေါ်ပေါ်ကြတယ်။တကယ်တော့သူတို့အနေနဲ့ပလင်ဆိုတာဘာမှန်းတော့မသိကြပေမဲ့ရှေးရလူတွေအစဉ်အဆက်ခေါ်ခဲ့ကြတာကြောင့်ထိုအမျိုးခေါ်ပေါ်ခဲ့ကြတာဖြစ်တယ်။ပလင်မော်လို့ခေါ်တဲ့နေရာမှာနာမည်ကြီးတယ်။ထိုနေရာတစ်ဝိုက်မှာတောင်ပြန့်ရေတံတွေမရှိပဲကြောက်ဆောက်ကြောက်တန်းတွေပဲရှိကြလေအချို့နေရာတွေမှာရှိကြတဲ့ကြောက်ဆောက်နေရန်ကြီးရေးဆိုရင်အတော်မြင့်ပါလေရေအောက်မှာလဲကြောက်ဆွဲကြောက်ဆုံနေရနေရာမလက်ပြည်နေရထိုနေရာဟာရေဆူးနေတယ်ဝဲကျန်တယ်ဒီရေတက်လာရင်မော်အတွင်းကဝဲဟိတန်ဝဲအော့တန်တွေကြားရတယ်ဒါကြောင့်ထိုနေရာကိုကြောက်ပြတဲ့ပလင်မော်လို့ခေါ်ကြတယ်ဒေသခံတွေကတော့ပလင်မော်လို့ပဲအလွယ်တကူခေါ်ဝေါ်ကြတယ်ညီမောင်တို့လေရပါရှင်ဥပကုတ္တရုတ်ထုတော်ထိုနေရာရောက်တည်ယူလာပြီးရုတ်ထုအပေါ်မှာကတ်နေတဲ့ရေနှီးရေမော်တွေကိုရေနဲ့တိုက်ချုပ်ဖယ်ရှားလိုက်ကြတယ်။ထိုအခါမှရုတ်ထုရဲ့ပုံမှန်တံတန်းမှာအနှဲငယ်ပေါ်လာလျက်ထိုနောက်လေးယောက်သားရုတ်ထုတော်ကိုကြောက်ပြတတ်ပေါ်ကပလင်ပေါ်ကိုအကြအနာတင်ထားလိုက်ကြတယ်။နောက်ပိုင်းရက်တွေမှာလည်းပင်လယ်ပြင်ပြန်ရောက်လာရင်ထိုရုတ်ထုရှိရာကိုသွားပြီးပူဆောင်မှုပြုကြလေ။အဲ့လိုပြုလုပ်နေရအောင်အချားရသားတွေမသိစေဖို့လဲခယူးဆိုင်ကြရတယ်။ကျုံးမှနေကြတဲ့ရွာသူရွာသားတွေကတော့ထိုရုပ်ထုအကြောင်းတတိတော်မရကြတော့ဘူး။ဒီနေ့မနက်မှတင်ဆက်ပေးသွားတဲ့ကြောက်ပြတတ်ပလင်မောင်ရဲ့ဒုတိယပါဝနာထောက်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်။ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်။